န်စီစိတ်ကူးနေတဲ့အချိန်လေးပေါ့မဟာဇနကမင်းဘာတွေလုပ်နေတယ်လို့ကြည့်လိုက်ရင်တရားတဖြင့်တရားတော်နိလန်ဖြင့်တန်းကျင်အုပ်ချုပ်မင်းလို့နေတယ်သူရဲ့မိတိလာမြို့မှာဆိုရင်လေမြို့တကာ၄ဝက်မုံလေးကူမှာအလူမန္တကြီးတွေဆောက်လုပ်ပြီးမန္တတခုတခုမှာတနေ့တနေ့လည်းအတပြားတသိန်းတန်လူဘဝုထုသာဝေတော့ဘယ်လူဘဝုထုပြည်သူတို့ကိုနေ့စဉ်လူတန်းနေမြို့လည်းမှလည်းမန္တကြီးတခုဆောက်လို့လူတန်းဆောက်လို့ပြီးတော့တနေ့လည်းအတပြားတသိန်းခန့်အကုန်ကြခံပြီးတော့လူတန်းနေတယ်ဆွမ်းခဲပဲနော်ဒီလိုဆွမ်းခဲပဲပေါ်စဉ်ဒီကိုနေ့စဉ်အတပြား၅သိန်းခန့်ဆက်လို့ပြီးလူတန်းနေတာလောက်နဲ့သူကအာမရလေးပါဘူးနော်တခြားတခြားလှူဒန်းနေတာဒီလည်းများစွာရှိကြပါလေရှိခိအတပြားငါးသိန်းကတော့ဒီနေ့ဖြစ်တဲ့များစွာငွေတန်ဖို့ရှိတဲ့ဖြစ်ဖြစ်ပါလေအဲဒီလောက်ခင်မှာဒီလိုလှူဒန်းနိုင်တဲ့သူ့ရဲ့ကြီးစဉ်ကိုကြည့်မယ်ဆိုရင်အလွန်ကြီးကျယ်တယ်လို့ခမန်းလို့ရပါတယ်ဒါပြင်းနဲ့သူကလောက်နေတော့အမရလေးကိုရှေ့ဆက်ပြီးကျန်စီစိတ်ကူးမှုလေးတွေကရှိနေတယ်ဒါပေမဲ့လို့အဲ့ဒီကျန်စီစိတ်ကူးမှုလေးတွေကိုမပြောမီဘုန်းကြီးညကဟောခဲ့တဲ့တရားနဲ့ပတ်သက်ပြီးတော့ပြဿနာလေးတစ်ခုပေါ်နေတယ်ပုဂ္ဂိုလ်တို့ကမင်းနေတယ်ညကရှင်ကလေးဟာရှင်တီးလားရှင်မလားဟုတ်ကဲ့ဒီကကြီးတွေဘယ်လိုသဘောပေါက်ကြဟမ်ဒီတော့သူကအထီးမှသိနေတယ်ဒီတော့ဘုရားလောင်းကိုဒီနေရာမှာသကြာမင်းကြီးကသင်ဒီနေရာမှာဘာလုပ်နေသလဲလို့မေးလိုက်တဲ့အချိန်ကမှသူ့သားငယ်သမီးငယ်တွေကိုမဟာသမုဒ္ဒရာထဲမှာထုတ်ဆောင်ကဲတင်ဖို့ရန်ရည်ရွယ်ချက်ဖြင့်မဟာသမုဒ္ဒရာရေတွေကိုကုန်ခန့်တော့အောင်ကုန်းပေါ်မှာလာပြီးပြည့်တင်နေတဲ့အကြောင်းပြောလိုက်တော့တရားမင်းကြီးကမဟာသမုဒ္ဒရာဟာအပြောကျယ်ပြီးတော့နဲ့လဲနဲ့တဲ့အမတန်ကြီးကျယ်တဲ့အတွက်ကုန်ခန့်နိုင်ဖို့ရန်ခင်းတဲ့အကြောင်းပြန်ပြောတဲ့အခါဘုရားအလောင်းတော်ကမပြောလဲဝရိတ္တောတရိသေနကုတိတေနတတ္တေကတိတုံပြိနဝတ္တတိဒီလိုပြည့်နေတဲ့လူတယောက်နဲ့အဖက်လုံပြီးစကားပြောဖို့တော့မထိတ်တန်ဘူးမာဣဒဒိဋ္ဌဒီနေရာမှာလာပြီးရမနေနဲ့သွားဆိုပြီးမောင်းထုတ်လိုက်နော်ဒီလိုပြင်းရတဲ့လူတယောက်နဲ့စကားမပြောချင်ဘူးသွားပြီးတော့ဆိုမောင်းထုတ်လိုက်တော့အဲ့ဒီနေရာမှာစကားသုံးထားတာကဘောရိတ္တောဆိုပြီးတော့ဦးဇင်းတို့သာပိစည်းကအရတော့ပုံလိမ့်နဲ့သုံးထားပါတယ်နော်ဘုရားအလုံးတော်ဒီဆိုပြီးဒီလိုသုံးထားတော့ရှင်ဒီလို့ပဲမှတ်ပြီးတော့ဟုတ်လားကဲဒါပေမဲ့လို့ဒီနေရာမှာဘုဒ္ဓတာလေးတစ်ခုပြောချင်လို့ဒီစကားဘုန်းကြီးကညီတန်းပြောနေတာပါဥစ္စေတို့ဘုရားအလောင်းတော်များသည်လေးသိင်းချင်းတဲ့ကပ္ပတသိင်းပါရမီဖြည့်တဲ့အတွင်းမှာသူမိတာရှင်ရသည့်ဘဝကစပြီးတော့ညိတ္တဗျာဒိပန်ဆင်မြန်းတော်မူခဲ့ရပါတယ်ညိတ္တဗျာဒိပန်ဆင်မြန်းတော်မူပြီးတဲ့နောက်မှာဥစ္စေတို့ဘုရားအလောင်းတော်သည်အမျိုးသမီးဘဝတို့ဘယ်တော့မှမရောက်ဘူးအဝိဇ္ဇငရဲကိုဘယ်တော့မှမရောက်ဘူးသတိဖြင့်မဖြစ်ထိုင်တဲ့အမျိုးအစားတွေကိုတော်တော်ခံမြများပေါ်ပြထားပါတယ်နော်အဲဒီတော့ဘုရားအလောင်းတော်ဟာအခုဒီရှင်းဘုရားရောက်တဲ့အချိန်ကာကိုခမန့်ကြည့်ရင်တော့လေးသိင်းချင်းတဲ့ကဘာတသိန်းအတွင်လေးသိင်းချင်းတဲ့ကဘာတသိန်းအတွင်တကူသောဘုရားလိုပဲယူဆရပါတယ်အဲဒီတော့ဒီတကူသောဘုရားမှာခုလိုပါရမီဖြစ်နေခြင်းအချိန်ကာမှာမိမိရဲ့အတန်းငယ်သမီးငယ်လေးတွေပြင်လေတဲ့မျောသွားတော့သူကမြဲမြံခိုင်ခံ့တဲ့ဆုံးဖြတ်ချက်ဖြင့်ဒီကုသိုလ်ကောင်းမှုကိုကြီးကူးနေခြင်းဖြစ်တယ်ဘာကုသိုလ်ကောင်းမှုလဲသတ္တဝါတို့ရဲ့အသက်ကိုမသိကြအောင်ကင်းတင်မယ်ဆိုတဲ့ကောင်းမှုကုသိုလ်ပဲနော်ဘုဒ္ဓီမဟာသနကဇတ်ကြတော့သို့တော့နောက်တစ်ခုကျမ်းတော်တယ်ရှိတယ်လေးနေချင်းတဲ့ကဘာတသိမတိုင်းမီအတွင်းမှာတော့ဘယ်လိုဖြစ်နေတယ်လဲလို့မြင်ရင်တော့အဲ့ဒီအချိန်ခါမှာတော့ရံခအမျိုးသမီးဘဝကိုရောက်တဲ့အထုံးနဲ့ရှိကောင်းရှိနိုင်ပါတယ်နော်ဇာတတကီအစရှိတဲ့တခြားတခြားကျမ်းဂန်ကြီးအရာပြောရင်တော့ဦးဇင်းတို့ဘုရားဂေါရမဘုရားရှင်အလောင်းတော်ဒီဘုရားရှင်ကိုစပန်းစဉ်အခါကအမျိုးသမီးဘဝနဲ့စပြီးဘုရားရှင်ကိုပန်းခဲ့တယ်ဆိုပြီးဒီလိုသတ်မှတ်ချက်ရှိတယ်။ဒါကြောင့်ဒီကကြီးဒီကမကြီးတွေအားလျှော့တဲ့လားဒီနေ့ကြိုးစားမယ်ဆိုရင်ဘုရားမဖြစ်နိုင်ဘူးလားဖြစ်နိုင်ပါလေအမျိုးသမီးလည်းဘုရားမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါပေမဲ့အမျိုးသမီးကနေပြီးတော့ဘုရားဖြစ်ရှင်နေဆိုရင်ဘုရားရှင်ပန်းတဲ့အချိန်ကမှယောက်ျားဘဝကိုသိမြုပ်ကိုင်းရှင်းမှုရှိရတယ်အဲ့ဒီယောက်ျားဘဝကနေဘုရားရှင်ကိုစက်တိုက်ပန်းလိုက်လို့မိမိကဘုရားရှင်တဆင်စုံနဲ့တွေ့ကြုံတဲ့အချိန်ခါမှာအင်္ဂါ၈ပါးတော့ပြည့်စုံရတာပေါ့နော်လူသားချင်းချင်းဖြစ်ချင်းဇာပိချင်းရရှိချင်းအမတန်ပြင်းထန်တဲ့သဗ္ဗညုတဉာဏ်ရရှိရဲ့အတွက်အမတန်ပြင်းထန်တဲ့
Kudo Sanda Dadnya, Pinwa Dini Jinsa, Inga Shiche Chiba. Eri Inga Shiche Bizu Ongaro. Yuza Atuari, Nieda Gadi Miyagi. Wasn't a good bit as yet is looking. Even Graviagin is so needed for Wama. Again, you mean Mimi got up in your Nango Aluma Chiba. Nibango the Alojigame, Radame Radho, the Alojigame, so you. Even Graviaginga, the vote of her, the whole unit, coaching come radical, he was named Barmy Music, Lono, she did. Very low at the Barmy Music is on, Susan Tabi here. Zambini Yaki Tabi, the Dragon is here. Very low in my yard, he was, no? Very in my yard, dinner, so Nilo needed that Jadi Bansimian beat it, no way for amusing me for Goroma, Mayoto, no? Good him has an agamini, then of here along the way. Mazingo, Kansan did a chinka maduga, Velu Sinatale, Konaga, Ludanari, Juni, Yalu, Sikima, Aya, Dinamu, Machine. The Danu Ko Iman Dagabo, and now we are Linga Dabadia, Damiti Lambahaya, Himawan Dambawi, the Doa. Babi Zida Wedaga, Nagalo, Majamboi, the D. Iman Dagabo, and now we are E. Nabi Gedo. Iman the Gabona, we are in the Jammy, Dabarin, the Nabi Gedo, Lingada, but he had done Tansan Sijin, his Sado, Midila, Midila, Bidigo, Bahaya, Benson, Hima Wanda, Dog, Adwendo, Buddha, the Way of it. Da Bedo, Achenka, Gala, Ma. Babi Zida, with the Gana Gala, Yadi, Yahanya, Adwemian, go, you name it, Achenka, Gala, the. Mejanga apo boi dari nukho phibala dani singari no sejame ye dawari da nabi gedo lon ji je khanda tin de ni de tanza sin tha de di mithila myuro ji mithila dai naingan ji ko chun lu pi do himonda to de win yati yahan atwin ko yu pi do be do a chin khan ja ma nga tiya bhavana ri ko jin jan chu ko bwa mya a thong khwin ya hin ba ma le singari Ari Zinagan Idema, Midila, Bidigo, Sundafo, so that Zinagani let the Rokamania Baba, no? Having a Eri Abinaga, Dina Pony Yogi, Drogoni, and then Liga, do ya, Janzi, the Gumu, Abinago, Pony Tobi, and then Ali Jojin, no? Kadaham Badangi, Dawana, Mondo, Danga, Di Barudo, Bindi Gaya, Sri Dami, Dangu, Dadu, Boy Daddy. ဘုန်းကြီးတို့ကဘုန်းကြီးဖြစ်နေလို့ဒီစကားလေးပြောတာတော့မဟုတ်ဘူးเนาะဘုန်းကြီးတို့ကတော့ဒီလိုစကားလေးတွေကိုကြားရတဲ့အခါဖတ်ရတဲ့အခါသိချင်မှသိပြီးတော့ပီတိဖြစ်တယ်သိရင်ကျင်းတဲ့ဥစ္စာတို့ဘုရားအပေါ်မှာသိကျင်းတယ်ဘာဖြစ်လို့လဲမိဘပေါင်းများစွာရှိပါတယ်သီလဝရီမိဘကြီးအမှုရှိနေတဲ့မိဘပေါင်းတွေကလည်းထောင်းနဲ့တောင်းနဲ့ချီးပြီးတော့ရှိစည်းစဉ်ဥစ္စာတွေကလည်းအလွန်ချမ်းသာတယ်တိ
ဒီလောက်ကြည်ကျင်နေတဲ့မိဖုရားတွေဒါတွေသမီးတွေကိုအလုံးစွန့်လွတ်ပြီးတော့တောထွက်မယ်ဆိုတဲ့စိတ်ဓာတ်တွေတာမန်လူသားတအုပ်အပေါ်မှာဖြစ်နေတဲ့စိတ်ဓာတ်မျိုးမဟုတ်ပါဘူးเนาะအဲ့ဒီအချိန်ကမှအခုမဟာသနကမင်းကြီးကဗာဒိစဉ်းစားနေလေဒါဟံပတ္တံကေတဝနာမုံတော့တန်ခါတိပါရုတော်ဝိန္ဒီကာယစရိတမိတံကုတ္တတုဘွိတတိ မုံတော်ဥပိကတုံရိတ်လျက်သံဃာတိပါရုတော်ဒုက္ခတင်္ဂကိုကောင်းစွာယုံလှဲ့ရက်ပတံသဘိကိုကိတဝါနှလက်ဆွဲ၍ကဒါဘဲသောအချင်းကာကာလမှပင်ဒီကာယသလုံးမြင်ကောင်းချင်းနှောင်းဖြင့်ယင်းဤလျက်ဆွမ်းခံခြင်းအမှုဖြင့်စရိတ်တမိလက်လက်ကျက်စွာသွာလာနေထိုင်ရပါအနိတံထိုကဲ့သို့သော ယတိယဟံဘွားဒီကုတာဘယ်သောအချင်းကာကာလမှဘွိတ္တတိဖြစ်ပါလက်တဏီသူရဲ့စဉ်းစားခြင်းကြီးသားတရုံးကိုပြောင်းအောင်ရိပ်မယ်ဒုက္ခတန်ခါလေးကြီးကိုကောင်းစွာယုံမယ်တပိတ်ကိုလည်ဆွဲပြီးတော့ငါဘယ်သောအချင်းကာကာလမှဆုံးခံပြီးသာရပါမလဲစဉ်းစားတယ်စဉ်းစားတယ်စဉ်းစားနေတဲ့ပုဂ္ဂိုလ်ကိုကြည့်ရင်နန်းသိသိခံစားနေတဲ့တရုံးကောင်းတူဖြစ်ပါနော် ဒီနေ့ယောဂီတရကောင်းနေအဲ့ဒီအခွင့်အရေးကြီးမရကြဘူးလားရနေပါတယ်တရုံးတော့မတုံးသေးဘူးပဲထားတော့နော်ခွက်လက်ဆွဲပြီးတော့သုံးမဟုတ်
ဘယ်လဲဆိုပြီးတော့ဆုံးခံပြီးတရားရတဲ့ဘဝတစ်ခုကိုတော့ဒီကြောင့်တည်းအတွင်းမှာလောလောကူကူနဲ့မရနိုင်ဘူးလားမရနိုင်နေရှင်မြင်တူးကဒီလိုစေကူးမျိုးပေါ်တယ်ဆိုရင်တခါကြီးတွေဒီမှာကြီးတွေဒီလိုစေကူးမျိုးတခါကြီးတွေဒီမှာကြီးတွေအဖို့ပို့ပြီးဘောဖို့မကောင်းဘူးလားကောင်းဘာဖြစ်လို့ရှင်းစရာမဟုတ်ပါဘူးရရတယ်မြန်နဲ့ရောင်ရဲ့တင့်တင့်နဲ့စိတ်ဓာတ်ကိုဒါသန္ဓေအဆက်ဆက်မှာဓာ
ကောင်းရင်လည်းကောင်းတာနဲ့ကျင်တတ်လိုက်တယ်မကောင်းလည်းမကောင်းတာနဲ့ကျင်တတ်ဘူးရင်လည်းဘူးတာနဲ့ကျင်တတ်လိုက်တယ်အင်းရင်လည်းကျင်တတ်နဲ့ကျင်တတ်လိုက်ဒီကျင်တတ်ရောင်ရဲမှုတင်းတင်းမှုမန်တုတ်တိပရမသနာကျင်တတ်နေတဲ့ပုဂ္ဂိုလ်အတွက်အကောင်းဆုံးစည်းစိမ်ဥစ္စာဒီဘာလဲလို့မေးရင်ကျင်တတ်မှုနှစ်သက်ရောင်ရဲနေတဲ့ပုဂ္ဂိုလ်တို့အဖို့အကောင်းဆုံးသောစည်းစိမ်ဥစ္စာတစ်
My young yen ain't it, Bogori, a poor gulu means in Yashibi, Haro. No major pit at the garo at the dado do book. Yazi Jongo TV Ojo Miluya, they met Jinahu Yadra. May have with Ali go to invention and see that she did it. Then by Omimu Yan and Mayan go Yashima, Babiro, beating and making like this. Gondina Magong, Magong, no? Taja, go Diniama, Mahadanaga, Miniga. Ubi grown yet bitter, look at the. ကျွန်တော်ကဒီနေရာမှာမဟာသနကမင်းကြီးကဥပ္ပိင္ကရုံရဲ့ပြီးတော့ဒုက္ခနှစ်ထပ်တန်ငန်းကြီးကိုယုံပြီးတော့တပည့်လက်ဆွဲပြီးတော့ဘယ်တော့အခါမှငါဆုံးခံတရားပါမလဲတိတ်ပြီးတော့ဒီဘဝကိုသူကလိုချင်နေတယ်နော်ဒီတော့ဒီနေ့ယောဂီတို့ကောင်းတဲ့ဒီလက်ဆင်အဝင်ပါဖြစ်တဲ့ပုဂ္ဂိုလ်တွေဆုံးခံစားရမှာဖြစ်ကြပြီဟမ်မချက်တာပြောတယ်ဘုန်းကြီးကတော့ဤစံကြီးတယ်တချို့ကကိုယ်စလဲလွတ်နေတယ
ဒီတန်ကဘယ်တော့အချိန်ကာလမှမင်းကအဖို့ဝိသတိဖြစ်ပေါ်၍လာပါအနိဒီထဲမှာနော်တဒ္ဒအဖြစ်ကြီးမယ်ဆိုရင်ထောင်နှင်းဖြစ်နေတယ်အလုံးအစစ်အမြင့်နေတဲ့ဘောအစကြီးကိုရုံသုံးဆောင်နှိုင်းတဲ့ဘောအဖြစ်ပါတယ်အဲ့ဒီလိုဘောမှာဒီရှိနေတဲ့မင်းစီတဲ့ကိုခံစားနေတဲ့ပုဂ္ဂိုလ်တို့ကငါမလေးပြပေါင်းဆုံးတဲ့နေရာမှာလူတို့လူမရှိတော့ချုပ်စား ဆုံးပြီးတော့ဒီကောင်တန်ကြီးပြုလုပ်ပြီးတော့ငါဘယ်တော့အချိန်ကာလမှာဝတ်ယုံရပါမလဲအဲ့ဒီလိုဘုရားမျိုးကိုငါဘယ်တော့အခါကြမှာရရှိပါမလဲဆိုပြီးတော့သူကတောင်းတာနော်ဒုက္ခကတော့ဘာအကောင်းဆုံးလဲနော်ဦးစင်းကိုရင်းနှီးတဲ့ဒါရကမ္မတုကရှောက်ဖူးပါတယ်သူ့မှာအင်းကြီးပေါင်းအထက်200ကျော်ရှိတယ်ဟုတ်တယ်မဟုတ်လား အဲ့ဒါကျင်းတတ်မှုရှိလို့လားမကျင်းတတ်မှုရှိလို့လားမကျင်းတတ်ဘူးခိုးဟာလည်းလိုချင်တယ်ဒီကလည်းလိုချင်တယ်အင်းကြီးကအထယ်ပေါင်း200ရှိတယ်ဆိုတော့လုံကြီးကြတော့ဘယ်လောက်ရှိလဲဆိုတော့အထယ်ပေါင်း40ကျော်ရှိတယ်ဟုတ်တယ်မဟုတ်လားခုဖះအလောင်းတော်မြတ်ကအဲ့ဒီလိုပုံစံမျိုးကိုဘယ်လိုမရှိဘူးသူတို့စွန့်ပြင့်ထားတဲ့မြူအလင်းလင်းကပ်နေတဲ့ပိဿာလေးတွေကိုကောက်ပြီးတဲ့အချိန်ခါကျတော့ချုပ်စက
ဒီသင်္ကန်းမျိုးကိုသိပ်ပြီးတော့ချင်းညာနိုးတယ်ဘာဖြစ်လို့လဲအဲ့ဒီသင်္ကန်းမျိုးကိုခိုးသွားမယ်စိတ်ထဲမှာထိခိုက်မှုရှိမလားမရှိဘူးဘုရားကလိုချင်တဲ့လွယ်လွယ်ကူကူလှူနိုင်တဲ့စွမ်းအားမရှိဘူးလားရှိတယ်ဘယ်သူမှအလိုမရှိတဲ့ပစ္စည်းနော်အဲ့ဒီလိုဘယ်သူမှအလိုမရှိတဲ့ပစ္စည်းမျိုးကိုညာနိုးတာကဘာကြောင့်လဲနှစ်သက်လို့မဟုတ်ဘူးအလွန်ရာကနဲ့ညာနိုးတာမဟုတ်ဘူးဘုရားစ
ne ta na ta me mu raga phin thong swe mu ko be ro ma mani chai bu ba phin lo le ta chi ta me kama wo thu a su su a bo ne twa ta ta me de si ta phin bwa de ko ko a song ta twa ki ya me so yin ba phin ma le ta ta me se ta me ye ka lan kariya
ခန္ဓာမေတ္တာဝိသတိယံတွင်နာဂတိနာအညတရံဂတိင္ခိစီယအနိရိယံဝတ္တိသန္နယောနိဝါတတမိတမယေထိုကဲ့သို့သောနှစ်သက်တာယာမှုဖြင့်ရစ်ပါနှောင်ဖွဲ့၍ဤနေတဲ့ထိုချိန်ခါမျိုး၌ဒီကလံကရိယအကြိမ်ဝေမြသေသောညာအံယုံတတိဤသို့သေသောကဲ့သည်ရှိသောနိရိယံဝငရမူလီဖြစ်သောတိသန္နယောနိဝါတိသံမူလီဖြစ်သောဒွိနာဂတိနဲ့နှမျိုးသောဂတိတို့တွင်ယံအညတရံဂတိအချင်းအမမထတဘာဘာသောဂတိတို့ပြည့်စင်ရလာရောက်လေရာဤဧတံဌာနဤငရေတိဋ္ဌံဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့တွင်ဓမျိုးမျိုးသောဂတိတို့လာရောက်ရာကြီးဟုခေါ်ဆိုအပ်သောဤအကြောင်းအရာမျိုးသည်ဝိသတိဖြင့်ရဧကံဖြစ်သည့်အမှန်သာလီသက်ရှိသက်မဲ့ကာမဝုဒ္ဓအစုစုပေါ့နော်အဲ့ဒီကာမဝုဒ္ဓအစုစုပေါ်မှာမိမိတို့ကသိမ့်ပိတ်ထားတယ်ဆိုတာနှစ်သက်မြန်တို့လို့သိမ့်ပိတ်ထားလားမနှစ်သက်ဖက်နဲ့သိမ့်ပိတ်ထားလို့မင်းရင်တော့နော်မှန်တဲ့အရာပြောရင်ပေါ့ညာတော့အငရဲနဲ့တိရိစ္ဆာန်နှစ်မျိုးတစ်မျိုးမျိုးသောဘဝကိုကျင်းတည်ဤကံရောက်မယ်ဒီအဖြစ်တွေကိုဘုရားဆရာရှိတော်ရိယသရောကုန်းတို့ကညီညီကြဒါကြောင့်နှစ်သက်တရားဝင်ကောင်းတဲ့ပစ္စည်းမှန်တယ်မြတ်သုံးဆွဲခြင်းနဲ့စိတ်ဓာတ်မရှိဘူးရဘူးကြပါလိမ့်မယ်တိတ်တရားဟန်နော်တန်ငန်းတင်ကလေးတစ်စုံရတာတန်ငန်းလေးကလည်းတော်ကောင်းမှုရပါတယ်ဒီငန်းအပေါ်မှာတွေ့တတ်မဲ့တဲ့စိတ်ဖြင့်တကြီးကြီးဖြစ်နေတော့ပြောကနေဘဝတခုအဆုံးသတ်သွားလိုက်တဲ့အချိန်ခါမှာဘာဖြစ်သွားလဲရဘူးကြလိမ့်ဒီငန်းမှာတန်းလေးသွားဖြစ်နော်တရိစံဘဝရောက်သွားတယ်ရောက်သွားတဲ့အချိန်ခါကျတော့ဦးဇင်းတို့ဝိနည်းဒေသနာတော်ရဲ့စည်းကမ်းကတော့ကွယ်လွန်သွားတဲ့ပုဂ္ဂိုလ်ပေါ့ကျန်ရင်ခဲ့တဲ့ပစ္စည်းဒီမတ္တတန်တကလို့ခေါ်ပါတယ်သေတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းပဲအဲ့ဒီမတ္တတန်တကပစ္စည်းများဒီသင်ခဲ့တဲ့အချိန်ခါမှာတန်ကြီးကအလိုလိုဖြစ်နိုင်ငံဖြစ်သွားတဲ့အချိန်ခါမှာဒီသေခြင်းပြည့်စုံသွားတဲ့ယဟန်တော်တပါးကသူ့ကိုပြည့်စုံစောင့်ရှောက်နေတဲ့အလုအကျွေးပုဂ္ဂိုလ်တို့ရှိခဲ့မယ်ဆိုရင်တော့တပိတ်သင်္ကန်းများကိုထိုအလုအကျွေးပုဂ္ဂိုလ်ပိုင်းစည်းဆိုပြီးမြတ်စွာဘုရားခွင့်ပြုထားတယ်။ပြင်းကြံတဲ့ပစ္စည်းများကတော့အလုံးတန်ကြီးကြပဲ။ဒါကြောင့်ကျောင်းတစ်ကျောင်းကိုပိုင်းနေတဲ့ဘုန်းကြီးဒီကျောင်းကိုမဆွတ်လို့ဖြစ်နေဘလူမှဖေးရမသွားဘဲနဲ့ပြန်တော်မူသွားရင်အလုံးလုံးတန်ကြီးကဖြစ်တယ်။ဘုရားဒီသိတ္တန်ဟန်ကမြုံငနဲ့ကွယ်လွန်သွားပုံရပါတယ်။ကွယ်လွန်သွားလိုက်တဲ့အချင်းခါမှာသူ့ကိုပြုစုလုံကျွေးနေတဲ့ဒီလန်တို့ပဋ္ဌကခေါ်တဲ့အလုအကျွေးယဟန်ကလည်းရှိပုံမရဘူး။မရတဲ့အချင်းကကျတော့ဒီသမိတ်ငန်းကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်မရှိနိုင်တဲ့အတွက်အလုံးလုံးတန်ကြီးကဖြစ်သွားတယ်။တန်ကြီးကဖြစ်တဲ့အချင်းခါမှာဒီငန်းကိုသူပြန်တော်မူပြီးတဲ့အချင်းခါမှာချက်ချင်းမြတ်စွာဘုရားကဝေဘန်ခွင့်မပြုဘူး။ခုနှစ်ရက်ကြာမှဝေဘန်ခွင့်ပေးတယ်ခုနှစ်ရက်လောက်ဆောင်းဆိုင်ခိုင်းတာ။ဘာကြောင့်လဲ။သူရဲ့အသက်ကဒီတန်ခမ်းအပေါ်မှာတွေ့တာတက်မဲ့တဲ့စိတ်ဓာတ်ဖြင့်တတိဆံဘဝရောက်နေတာခொနည်းကြံရင်ဘဝအစ်တစ်ခုထပ်ပြီးအဆုံးသတ်လိုက်မယ်ဆိုတော့မြတ်စွာဘုရားမြင်နေတယ်။အဲဒီချိန်ကကြမှာပဲဒီတန်ခမ်းကိုမြတ်စွာဘုရားကဝေဖန်ခွင့်ပြုပါတယ်နော်။အဲဒီထုံးလေးတွေကိုထောက်ကြည့်တော်ကောင်းကြီးကအလွန်တက်မဲ့တဲ့ပစ္စည်းဟုတုကိုသုံးသွဲခြင်းနဲ့စိတ်ဓာတ်မရှိဘူး။ဘာကြောင့်လဲ။တွေ့တာတက်မဲ့တဲ့စိတ်ဓာတ်ရှိနေတဲ့အခါမှာပစ္စည်းတစ်ခုကိုသုံးသွဲမိတယ်ဆိုရင်သုံးဖို့ယသိတခုအပေါ်မှာသုံးဖို့တသိတမဲ့ကာမဝုစုအစုစုအပေါ်မှာတွေ့တတ်တတ်မဲ့တဲ့စိတ်ဓာတ်တွေကိဝနေတုံပြုံးကနေဘဝတခုကိုအဆုံးသတ်ခဲ့လို့ဆိုရင်ကောင်းရာဒုက္ခတိရောက်မလားမကောင်းတဲ့ပုံရောက်မလားမကောင်းတဲ့ပုံရောက်ဒီတော့ဒီကိုင်းဒီလူမကြီးတွေနည်းနည်းပြကတော့အလေးနဲ့ထပ်ပြီးစဉ်းစားမယ်အပိုင်းမိမိဒီနေ့တသိတမဲ့ကာမဝုစုအစုစုတွေကိုရှားဖွေနေတယ်နှစ်သက်မြတ်လို့ရှားဖွေသလားမနှစ်သက်လို့ရှားဖွေသလားလို့မေးရင်တလွန်လွန်လေးပဲကိုကိုကိုကတော့ပြန်ပြီးမိကွန်ထုတ်ကြည့်ရင်ပြန်ဖြေလို့မရဘူးလားရပါတယ်ဒါကြောင့်နှစ်သက်တွေ့တာမှုကိုသူတော်ကောင်းများကတော့မကြိုက်ဘူးသက်ရှင်သက်မဲ့ကာမဝတ္ထုအစုစုအပေါ်မှာတွေ့တာတက်မဲ့တဲ့စိတ်ဓာတ်ဖြင့်ဘဝတစ်ခုကိုအဆုံးသတ်ခဲ့ရရင်ကောင်းရာတုပ္ပတိကိုကျင်းသည့်ဧကံဘယ်လုံးမှမရောက်နိုင်တဲ့အတွက်တွေ့တာတက်မဲ့တဲ့စိတ်ဓာတ်တွေမရှိတဲ့ပစ္စည်းဝတ္ထုမျိုးကိုသူတော်ကောင်းများကသုံးဆွဲတာကိုပို့ပြီးတော့နှိမ့်ချကြတယ်ဒါကြောင့်ဒီနေရာမှာလဲပန်းတင်ကိုတက္ကန်ဒီကောက်ကောင်းပြီတဲ့အချိန်ကတုကိုတက္ကန်ကြီးချုပ်ထုတ်ပြီးဆုံးပြီးတဲ့အချိန်ကကြမှာဒီတန်ငန်းကြီးကိုငါပဲတော့အခါကြမှာဝင့်ဝင်ရဘာမလဲစဉ်းစားသူ့မှာမရှိလို့လားရှိပါတယ်ရှိတယ်အကောင်းကြီးအများကြီးရှိပါတယ်နော်ရှိနေပြီဒီအပေါ်မှာတွေ့တာတက်မဲ့တဲ့စိတ်ဓာတ်ကမန္တရာဝဇင်းဒုက္ခမှာမကောင်းတဲ့ဘုံဘဝရောက်အောင်တွန်းဖို့ပြီးမယ်ဆိုတဲ့ဒီအသိဉာဏ်ကသူ့မှာကြပ်ပြီးပါနေတယ်ဒါကြောင့်ဒီပဲဒီစီစဉ်တွေကိုသူစွန့်လို့ကိုစူးစမ်းနေတယ်ကဲနောက်တစ်ခုဗန်စူးစမ်းလဲတဏ္ဟံတတ္တဟသံမိကိဩဝေလောအံလစီဝရော
ဝိနည်းကာယစရိတမိတံကုတသူဘွေတတိကောင်းလိုက်တာလေးနော်ဘုန်းကြီးကတော့ဒီဃာတာလေးသိတဲ့ဘောကြအဟံဃတိတတ္တဟသံမေကေယလိနေသမပြရွာတွန်လျက်ရှိသောမူကြီးတဲ့၌ခုနှစ်ပတ်လုံးပေါ့တစ်ချက်မှမနာပဲနဲ့ဆက်ဆက်ပြီးတော့ရွာနေတဲ့မိုးရွာကြီးမိုးကြီးတဲ့မှာနော်တတ္တဟသံမေကေယလိနေသမပြရွာတွန်လျက်ရှိသောမူကြီးတဲ့၌ဩဝလောအန္လစီဝေရောစုစုသောတငန်းရှိသည်ဖြစ်၏ပင်ဒီကာယတလုံးမြင်ကောင်းခြင်းနှင့်ချောင်းဖြင့်ကရဘဲသောအချိန်ခါကာလမှစရိတာမိသွမ်းကံလှဲလဲ၍နေရပါအံ့ဤတန်ထိုခုနှစ်ခုနှစ်လီရွာသွန်းလျက်ရှိသောမူကြီးတဲ့၌သို့သောတငန်းကိုဥယုံလျက်သွမ်းကံခြင်းဆိုတဲ့ဘဝကိုကုဒါဘဲသောအချိန်ခါကာလမှမင်္ဂအာဘွေတတိဖြစ်ပေါ်လာပါလတ္တဏီစဉ်းစားစဉ်းစားနော်ယလိမပြနေ့စဉ်ဇက်တက်ရွတ်သွနေတဲ့ခုနှစ်ခုနှစ်လီရွတ်သွနေတဲ့မိုးကြီးထဲမှာငါဘယ်တော့အချင်းခါကာလမှာတပိတ်ပိုက်ပြီးဆုံးခံစားရပါမလဲသိပြီတော့ဆုံးခံစားချင်ဘာဖြစ်လို့လဲမိမိအိမ်မှာဆိုရင်မိမိတိုက်ခံကိုပြုပြင်စားလို့ရတဲ့သဘောရှိနော်ဘုလိုဆုံးခံတယ်ဆိုတာကတော့မိတ္တကဘတ်လို့ခေါ်ပါတယ်ရောရောအနှောနှောပဲအဲ့ဒီအယောယောအနွန်းနွန်းစားရတဲ့အတွက်ဘာတို့လဲဇာကြီးတွေတော်ကြီးနည်းနည်းလေးအာယုံစုစက်ကြည့်တယ်မိတ္တကဘက်လို့ခေါ်တဲ့အယောယောအနွန်းနွန်းဆုံးကိုစားလိုက်တဲ့အချိန်ခါမှာရောမှွေပြီးစားလိုက်တဲ့အတွက်ကြောင့်ဘာကိုစားကျင်နေဆိုတဲ့စိတ်ကစိတ်မဖြစ်တော့ဒါအတော်တော်လေးအဖြစ်နေတော့ဘယ်ရင်ကကောင်းတယ်ဘယ်ရင်ကမကောင်းဘူးဒီစိတ်ဓာတ်တွေလည်းတော်တော်လေးနေသွားမိမိရဲ့တဏ္ဍာမှာအစာအာဟာရနဲ့ပတ်သက်ပြီးတော့ဝေဒတတ်မနေတဲ့ကိလေသာတဏှာတွေကိုအတက်နှိမ်ဆုံးဖြောက်တဲ့ဖြတ်တော့နေတဲ့လုပ်ငန်းရပ်တွေဖြစ်ပါတယ်သာဒုတင်တစ်မျိုးဖြစ်ပါလေ။ပိဏ္ဍပါဠိကဒုတင်လို့ခေါ်ပါလေ။နော်။အဲ့ဒီဒုတင်ကျင့်ဝတ်ပฏิပတ်ကိုဘုရားအလောင်းတော်ကောင်းကကျင့်နေတယ်။ဘာကြောင့်လဲ။သီလနေတဲ့မှာဒုတင်ကပရိဝါရိတသီလဒုတင်ချံရံထတဲ့သီလတည်းသိပြီးတော့ရှင်းရှင်းလေးသိမြတ်။မေဖို့နိဗ္ဗာန်ကိုအာကြည့်သောမိယာဥပါနိတဲ့အတ္တိနဲ့ကျေစုပြုပင်းနိုင်တဲ့စွမ်းအားရှိ။ဒါကြောင့်ဘုရားဆက်ရှိတော်အရိယာသူတော်ကောင်းတွေကဒုတင်ကပရိဝါရိတဒုတင်အမျိုးမျိုးခြံရံထားတဲ့သီလကိုသိပြီးတော့နှစ်တည်းမြတ်တော်မူကြတယ်။ယဟန်ဤကိုလည်းမြတ်စွာဘုရားအကျဉ်းဖန်မြတ်စွာတိုက်တွန်းတော်မူပါရင်။ပုံစံလေးတစ်ခုတတိယလို့စက်ပြီးတော့ပြောလိုက်ပါမယ်။အရှင်သာရိပုတ္တရာရဲ့ညီတော်တူညီတော်တစ်ပါးဖြစ်တဲ့ဥပဒေနမထေရဆိုကြသူနော်။သူကသာသနာတော်ဝင်ရောက်စနဲ့သူပါတယ်။ဝင်ရောက်စမှာတပည့်တွေတော်တော်ခမ်းမြန်းများမွေးခဲ့တယ်။မွေးထားပြီးတဲ့အခါကျတော့ဒီတပည့်ဘန်းကြီးခေါ်ဆောင်ပြီးတော့မြတ်စွာဘုရားဇေတွန်ကျောင်းတိုက်တော်မှာရှိခဲ့သွားပြီးတော့ဖူးမြော်ကြတော့တော့ဇေတွန်ကျောင်းတိုက်ထဲရောက်ပြီဆိုရင်ပဲကျွတ်စီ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 နဲ့ဘောကကြည့်ပြီးတော့စကားရင်းပြောလိုက်ဒီဟာကြည့်ပြီးစကားရင်းပြောလိုက်ယောဂီတွေကိုစောင်းပြောတာတော့မဟုတ်ပါဘူးနော်အဲ့ဒါဟိုကြည့်ပြီးစကားရင်းပြောလိုက်ကျွတ်စီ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 နဲ့စကားရင်းပြောနေတဲ့အတန်ကြီးကသုညံနေတယ်သုညံပြီးတော့မြတ်စွာဘုရားကန္နကုရီကျောင်းတော်ရောက်သွားရောရောက်သွားတဲ့အချိန်ကကျတော့မြတ်စွာဘုရားကအဲ့ဒီမှာအမတန်ကြည့်ရတယ်ဒီလိုကြွတ်စီကြွတ်စီသူညာသူညာလုပ်နေတဲ့လုပ်ငန်းရပ်တွေကိုငါဖျားဘယ်တော့မှမနှိမ့်ချိုက်ဘူးတဲ့အဲ့ဒီအချင်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးနေနေထပ်တော်ပြောပါဦးမယ်ဟိုတနေ့ကဒကာကြီးတယောက်ကဘုန်းကြီးတော်တဲ့လာချောက်တယ်သူတော်ကြောင့်နေပြသည်တဲ့ဒကာကြီးတော်ကြောင့်မှတိတ်သိမှုတော့မရှိဘူးအောက်ကြောင့်မှတော့နေခွင့်ရပါတယ်ဟာဘယ်ဟိတာမှတပြိုက်ကတရားအထုတ်ခဲ့တယ်အဲ့ဒီဟိတာကစီကံသိကောင်းတယ်ဗျာစကားမပြောရဘူးတဲ့ယောက်ျားဆိုရင်ယောက်ျားဆောင်တတ်တတ်ရှိတယ်အမျိုးသမီးအမျိုးသမီးဆောင်တတ်တတ်ရှိတယ်သူကဒီလိုပြောတယ်အေးဒီမှာလည်းဘုန်းကြီးတွေတောင်းတာဆင်းရဲပါတယ်ဒါပေမဲ့ယောက်ျားဆောင်နဲ့အမျိုးသမီးဆောင်တော့ခွဲထားပါတယ်သို့တော့စကားမပြောရဘူးဆိုတော့ဘုန်းကြီးစည်းကမ်းမထုတ်ပါဘူးမလုံလဲမလုံကောင်းပါဘူးသို့တော့အတတ်နိုင်ဆုံးစကားနဲဖို့ကိုတော့ဘုန်းကြီးခဏခဏတတိပေးပါတယ်ဘယ်တော့တော့ပြောပါမပြောမဖြစ်တဲ့စကားကိုတော့ပြောကြကိုပြုပါရဲစကားလုံးမပြောဘူးဆိုတဲ့ဒီကန်းကတော့ဘုန်းကြီးလည်းမလုတ်တင်ဘူးလို့ထင်လို့မလုတ်ပါဘူးဒီလောက်တော့ပြောနေပါတယ်။ဒါပြင်တပြီတော့ပဲသွားရမလဲမေးလိုက်တော့အောက်ကိုခေါ်တော့ပါဆိုပြီးသိတဲ့ဆရာမတွေနဲ့ထည့်ပေးလိုက်ပါတယ်ဒီနေ့ဒီတကားကြီးဒီတဲမှာတော့မတွေ့ပါဘူးနော်။ပြီးတော့အဲ့ဒီကြွစီကြွစီပြောနေတဲ့စကားစူညံစူညံပြောတဲ့လုပ်ငန်းကိစ္စကိုဖျားရှင်ကမနှိမ့်ချိုက်ဘူး။ဝိနည်းသိက္ခာပုဂ္ဂလိတခုရှိတယ်ယဟန်တော်များအခုလိုတင်ကိုဖြစ်စေကလေးတိုင်းကိုဖြစ်စေတခြားပစ္စည်းဟုတ်တို့တကူကိုပဲဖြစ်စေပေါ့မမနိုင်ဖြစ်တယ်မမနိုင်မှုဆိုရင်ဟိတ်ကိုတော့လန်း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 လ
ကြည့်တော့ဒါမနိုင်ဖြစ်နေတဲ့လက်ကူးစမ်းမှာဒီလိုလှမ်းခေါ်တာမြတ်စွာဘုရားမပြောဘူးတိခါဘုရားတိတံပြညာထားတယ်အဲ့ဒီလိုခေါ်ရင်ဒုက္ခအပ္ပတ္တိဆိုတယ်ဘယ်လိုခေါ်ရမလဲလက်ရလှမ်းခေါ်စကားမပြောနဲ့လက်ရတာလှမ်းခေါ်လှမ်းခေါ်ပြီးတော့လက်အမူရနဲ့တာပြပြီးချီဒါဟုတ်တော့မြတ်စွာဘုရားခွင့်ပြုတယ်ဒီမိစီမနိုင်လို့ကိုရောတပည့်တော်လှမ်းပြီးတော့ကုညီပါအောင်ဆိုတဲ့ပုံစံနဲ
ပါဖြစ်တယ်လဲဆိုရင်ခေါ်မိလိုက်တဲ့အခါကြောက်တော့မနိုင်လို့ဝိုင်းပြီးချိန်မှတဲ့အတွက်အော်နေကြတယ်ဆိုပြီးပြောတော့မြတ်စွာဘုရားကကဲမနိုင်တဲ့ပစ္စည်းဝတ္ထုကိုချိန်မှလို့ချင်းဒီလိုစကားမပြောတော့ကြောက်ရင်ဒုက္ခအပ္ပဒိဋ္ဌိဆိုမြတ်စွာဘုရားတိထဖို့ပြညာပလိုက်စကားမပြောရဘူးတော့ခေါ်လုံးမပြောရတာကိုလည်းမြတ်စွာဘုရားမနှိမ့်ချိုက်မနှိမ့်ချိုက်ပုံနဲ့ပတ်တယ်လို့တော့နည်းနည်းဘုသ
ပါဝရဏဆိုတာကဖိကြတဲ့ပွဲပဲဒီပွဲလေးဖြစ်လာရတဲ့အကြောင်းရင်းကိုစသင့်ကြည့်လိုက်တော့ဒီယဟန်ဤတော်ခမည်းများဆိုကြပါစို့ကျောင်းတိုင်တစ်ခုမှာသူတို့ကဝါစုဝါကတ်ကြတယ်ဝါစုဝါကတ်တဲ့အချင်းခံမှာသူတို့ဘယ်လိုဂရိကဝတ်ထားတယ်ဒီဝါရင်းတပည့်တော်တို့အချင်းချင်းစကားမပြောကြတာအဲဒီတော့ဂရိကဝတ်ထားပြီးတော့ဝါစုဝါကတ်ကြတယ်တဝါရင်းလုံးတပည့်တော်စကားတစ်ခုမှမပြောကြ အဲ့ဒီတော့ဂရိကဝတ်ထားပြီးတော့ဝါစုဝါကတ်ကြတယ်တဝါရင်းလုံးတပည့်တော်စကားတစ်ခုမှမပြောကြဘူးဝါကျွတ်တဲ့အချင်းကကြတော့ထုံတန်းစင်တာအတန်မြတ်စွာဘုရားသွားခရောကြဘုရားရတဲ့အချင်းကကြတော့ဘုရားရှင်တို့မြည်ဒီမှာတိလျက်နဲ့မေးတော်မူတယ်တိလျက်နဲ့လည်းမေးတော်မမူပါဘူးဒီနေရာမှာအကြောင်းကရှိလာပြီဖြစ်တော့တိလျက်နဲ့ဘုရားရှင်ကမေးတော်မူတယ်ညာတို့ဘယ်နဲ့တော့ဒီဝါရင်းမှာတင်းတော့မပင်မပန်ချမ်းချမ
ကျင့်ရင်တဘာနဲ့တဘာသက္ကတခုံးမှာမပြောဘဲနဲ့နေထိုင်တဲ့အဲ့အတွက်တပည့်တို့ချမ်းသာကြပါလေစသဖြင့်ပြန်ပြီးဆရာကအဲ့ဒီခါမှာမြတ်စွာဘုရားကဖြစ်ရတော်မူတာဒါကမူကပပရငဆွနေငါအရင်ကျင့်တယ်အကျင့်ဖြစ်တယ်ငါဘုရားရှင်ရဲ့သာသနာတော်မှာဒီလိုအကျင့်မျိုးမကျင့်အောင်အဲ့ဒါကိုအကြောင်းအထုပ်ပါပြုပြီးတော့မြတ်စွာဘုရားကတန်ခါအစီဝင်ခေါ်ပြီးတဲ့အခါမှာယဟန်ဒီကိုပေါ်ဝရဏပြုဖ
ဖိကြတဲ့ဘွယ်ပဲဘာဖိကြလဲသံဃံဗန္တိပဝါရိမိဒိဌိနာဝတုဒိနာဝပရိသင်္ခာယဝဝဒန္တုမအယတမန္တောအနုကမ္ပံဥပါဒါယပတ္တံတောပတိဂရိတာမိဒါကပေါ်ရဏဘွယ်မှာစွာတဲ့စကားလေး၃ညစွာသံဃံဗန္တိပဝါရိမိသံဃာတော်မြတ်ကိုတပည့်တော်ဖိကြပါတယ်ဗျာဒိဌိနာဝတုဒိနာဝပရိသင်္ခာယဝတပည့်တော် ยะหันเนเนมะลโยเดอลุตตะกุลุงเงตะกุก็นีดาก็เมียนแกยินดอละกอยาแกยินดอละกอยุมมะตันติยะชิแกยินดอละกอตะบี้ดอก็ပြောจาบ่ยะอะตั่วผิดจาบะเลยเนาะวะดันตุมาอะยะตัมมันดออนุกัปปาอุปาทายะอะเช่นพระโดดิตะบี้ดออปอ၌อะสินตนะซ้องช่องชิงก็อะจ้องปิ่ยตะบี้ดอก็ပြောซุซ้องมาดอมูจาบะเผีย ပတ်တန်တော်ပတိဂရိတာမိတပည့်တော်ရဲ့အပြစ်ကိုတပည့်တော်မြင်ခဲ့မယ်ဆိုရင်အရှင်ပြတော်ကပြောဆိုဆုံးမလိုက်လို့တပည့်တော်အပြစ်ကိုတပည့်တော်မြင်ခဲ့ရင်ဒီအပြစ်ကိုအပြစ်အားလျော့စွာတပည့်တော်ကူစားပါမယ်ဆိုပြီးတော့ယဟန်သံဃာအချင်းချင်းဖိတ်ကြားတဲ့ပွဲပဲအဲဒီလိုဖိတ်ကြားတဲ့ပွဲရဲ့ရည်ရွယ်ချက်ကဘာလဲသီလနဲ့ပတ်သက်ပြီးပြည့်စည်နေတာမြင်မဲ့ချွေးနေတာမြင်မဲ့တပတ်နဲ့တပတ
ဆရာသမားထံတင်ပြဆရာထားခွင့်ရှိပါမှမပြောဘဲနဲ့တပါးနဲ့တပါးနေတဲ့ဆိုတော့အခက်အခဲရှိရင်မနဲ့လို့သမာဓိထူထောင်နေတဲ့တရားဘယ်လိုအထောက်အမလဲမသိဘူးစကားမပြောဘဲနေရမယ်ဆိုတဲ့အကြီးကအရာစကားမပြောဘဲနေလိုက်တော့သမာဓိဘယ်လိုထူထောင်မယ်ဆိုတော့တော့သိပါအောင်မလားမသိနိုင်တော့ဘူးပညာကျင့်စဉ်တက်လိုက်တက်လှမ်းလိုက်တဲ့အချိန်ကမှလည်းရုပ်ကိုဘယ်လိုရှုရမလဲနာကိုဘယ်လိုရှုရမလဲဆွနေတဲ့ ဆရာသမားထံမသွားနိုင်ခဲ့ရင်လေမိမိရဲ့ကျွမ်းကျင်လိမ္မာတော်မူတဲ့တရင်သွန်ဘောတွေသမာဓိချင်းကပ်ပြီးတော့မိမြန်းတဲ့နဲ့ဆရာထားတဲ့ဒီလိုသီလချင်းစဉ်သမာဓိချင်းစဉ်ပညာချင်းစဉ်တွေနဲ့ပတ်သက်လို့
ကဲကဲကလေးရှိခဲ့မယ်ဆိုရင်မင်းမြန်ခွင့်ဖြစ်ဆိုခွင့်ဆိုတာပြုတ်တယ်ပါတယ်ဒါကြောင့်ရောတင်ပြောတတ်တဲ့စကားလောက်တော့မြတ်စွာဘုရားပြောဖို့ခွင့်ပြုတယ်ရောတင်ပြောတတ်တဲ့အတိုင်းအတာတဲ့ပိုလွန်ပြီးတော့ဟိုးဘုရောပြလက်ထက်ကနေမင်းတို့မင်းလက်ထက်မင်းတို့မင်းလက်ထက်ကနေဖတ်စာဖလာကြည့်အတိုင်းအောင်ဟုတ်လားဖတ်စာဖလာကြည့်ကနေတော်လာရင်ခေအဆက်ဆက်အထိအစချီးပြီးတော့ထိုင်ပြီးတော့
young union in Jordan, Piaget, and Nichet. Yonin Jordan, the Dilla Jinzin, but the dead Yazaga. Somadi Jinzin, but the dead Yazaga. Yinya Jinzin, but the dead Yazaga. He's a gum union, Jordan, Jordan, a danger, a tea, Mesopia, Jojago, and a Kumbu party, no? Loaded a bovido, the Jordan Guru, Piaget, Manichet. Every day, Piaget got gay like a cashing, Uba, the Naga, below the Voyadre, Piaget, Nichet, oh no, Majime, she had to lose some catching charity. And he lost some catching charity. Yes, of young girl, we do get first one. First of it, I can do Doya Sodi. Doya Sodi be a Dutama to welcome me, Nijin and Boguri, say, I think I'm a Duga Fabiola. Simpiado, the widow got Donnie Hampshire. The widow looked Donnie named the widow Tama Niva. The widow had been about doing some kind of jewelry, little Bogu Pit. The widow looked about doing some being named the widow Shima Niva. The widow had Bandago do the sound leader Bogu Pit. The widow of Bandago do the sound widow. Dorema, Nina, Simpiado Niva. The widow had the man don't then need it. This way, do the sound leader Bogu Pit. ကျင်ပြားတို့လည်းတပည့်တော်တို့ဒီစီဝရဒုတင်ဆောင်ပြီးတော့သံဃာ၃ဒင်းနဲ့နေနေဆိုရင်တပည့်တော်ထံမှာနေပါစသဖြင့်သူကဒီလိုဆုံးပါအဲဒီလိုဆုံးမှာပြီးတဲ့အချိန်ခါကျတော့ယဟန်ဒီကိုသူကယဟန်တရားကြီးကြင်ကြံကြုတ်ကိုပေါ်မြတ်အထုတ်ကိုရန်တိုက်တွန်းလိုက်တဲ့အခါသူတို့ပဲဒီတော့ခမင်းများလည်းယဟန်အဖြစ်တို့ရောက်ရှိသွားတယ်သူကိုယ်တိုင်လည်းယဟန်အဖြစ်တို့ရောက်ရှိသွားပါတယ်အဲဒီခါကျတော့မှငါ
ဒီနေ့ဝါရင်မှာမြတ်စွာဘုရားကလောကကိုကြည့်ရှုတော်မူလိုက်တဲ့အချိန်ခါမှာဝါရင်သုံးလကလပါလုံးဘုရားရှင်ချေချွတ်လို့ကျွတ်မဲ့ကျွတ်တန်းဝင်နိုင်တဲ့ပုဂ္ဂိုလ်တယောက်မှမတွေ့ရဘူး။မတွေ့တဲ့အချိန်ကကြတော့ဘုရားရှင်ကတန်ဃာရီကိုပါအမိန့်ရှိတယ်။ဒီဝါရင်ကဘုရားတပါးတည်းကိုကြင်အောင်ပြီးနေဖို့ရန်အတွက်အလိုဆန္ဒရှိတယ်။ဒါကြောင့်ငါဘုရားထံကိုဆွမ်းဖို့နေတဲ့ယဟန်တော်တပါးမှ
အဲ့ဒီလိုမိန့်ထုတ်လိုက်တဲ့အချိန်ခါမှာနောက်ဒီမှာရှိနေတဲ့ယန္တိကသူတို့ယန္အချင်းချင်းအစည်းအဝေးထိုင်ကြတယ်အစည်းအဝေးထိုင်ပြီးတော့ဘာလုပ်ကြလဲမြတ်စွာဘုရားထံသွားတဲ့ပုဂ္ဂိုလ်ဒုက္ခအဘတင်းစီဆိုပြီးတော့သူတို့ကတိခါဖို့ပညာလိုက်ကြတယ်အဲ့ဒီလိုပညာပြီးနေတဲ့ထိုဘာရင်းမှာပဲအရှင်ဥပဒိနာကဘုရားရှင်ရဲ့စိတ်နှလုံးတော်ကိုနှိမ့်တဲ့ရှင်ပြောင်းအောင်ငါပြုလုပ်မယ်ဆိုတဲ့ဥတည်ချက်ဖြင့်နောက်ထပ်ကိုဆက်ရောက်လာပြီးနောက်ပါပရိသတ်တွေလည်းပါလာတယ်ပါလာတဲ့အချိန်ခါမှာနောက်ထပ်မှာရှိနေတဲ့ယန္တော်တွေကဘာလာလို့တလဲအကြောင်းမေးလိုက်တဲ့အခါဘုရားရှင်ကိုဖူးမြော်ကြောက်ဖို့ညာလာတဲ့အကြောင်းပြောတော့ဘုရားရှင်ကိုဖူးမြော်ကြောက်ဖို့ညာအခွင့်မရှိဘူးဘုရားရှင်ကိုဖူးမြော်ကြောက်တဲ့ပုဂ္ဂိုလ်တွေသည်ဒုက္ခအဘသင့်စေဆိုပြီးတာဝတိမှာသံဃာတော်များကသဘောတူသိခတ်ဖို့ပြညာထားတယ်ဆိုပြီးသင်ပြကြတယ်ကဲအရှင်ဘုရားတို့တာဝတိကသံဃာရင်းကမိမိတို့ရဲ့ဂရိအတိုင်းတည်ခြင်းလဲဒီပါတိတပြိတော့ကတော့ဘုရားကိုသွားဖူးမယ်ဆိုပြီးသူကတော့တဲ့ရင်ဝင်သွားလိုက်တယ်နောက်ကတပည့်တွေလည်းပါတရားဝင်သွားလိုက်တဲ့အချိန်ကကြတော့မြတ်စွာဘုရားခန္ဓာကိုယ်ကြီးကျောင်းတော်ထဲရောက်တဲ့အချိန်ကမှမြတ်စွာဘုရားအာရအောင်ဖုံးပြောခတော့လိုက်တယ်။နောက်ကလိုက်လာတဲ့ယဟန်တန်ခါကိုဘုရားရှင်ကကြည့်လိုက်တယ်။ဘုရားရှင်အမတန်ကျဉ်းတတ်သွားတယ်။ကျဉ်းတတ်တဲ့အချိန်ကမှဥပဒေနာဒီပြိတ္တတွေကိုသင်ခုလိုငြိမ်ဝတ်ပြီးတည်နေအောင်ဘယ်လိုများဆုံးဆုံးမှထားတယ်လဲ။ဘုရားရှင်ကငြိမ်သက်မှုကိုသိနှိမ့်ချတယ်နော်။ကျက်စီကျက်စီကျက်စီနဲ့သူးသူးညံ့ညံ့စကားပြောဆိုနေတာမျိုးကိုဘုရားရှင်မနှိမ့်ချဘူး။ကုလိုယဉ်ကျေးတိမ်မွေ့ပြီးငြိမ်သက်တဲ့အင်းဒီတီကြီးတဲ့အင်းဒီတွေနဲ့ငြိမ်သက်နေအောင်သင်ဘယ်လိုဆုံးဆုံးမှထားတယ်လဲလို့မေးလိုက်တဲ့အခါသူ့ရဲ့ဆုံးမပုံစနစ်ကိုမြတ်စွာဘုရားပြန်လည်ပြီးတင်ပြလျောက်ထားတယ်။အဲဒီလိုတင်ပြလျောက်ထားတဲ့အချိန်ကခေါင်းကပြောပြီးပြီသူဆုံးဆုံးမှပုံကနော်။တပည့်တော်ဟာတောနေတဲ့ယဟန်ဖြစ်တဲ့အရှင်ပြောတော့တပည့်တော်လိုတောနေနိုင်ရင်အရင်းငင်ကင်ဒုတင်ဆောင်နိုင်ရင်တပည့်တော်လိုတောနေပါ။တပည့်တော်ဟာတိသိပရိဒုတင်ဆောင်တဲ့ပုဂ္ဂိုလ်ဖြစ်တယ်။တပည့်တော်လိုတိသိပရိဒုတင်ဆောင်နိုင်ရင်အရှင်ပြတို့လည်း
တော်နေကြပါတပည့်တော်ထံလမ်းနေကြပါတပည့်တော်ဟာပေရပတ်တို့နဲ့ဆောက်တည်နေတဲ့ပုဂ္ဂိုလ်ဆွမ်းခံစားတဲ့ပုဂ္ဂိုလ်ဖြစ်တယ်တပည့်တော်လည်းဆွမ်းခံစားနိုင်နေပေရပတ်တို့နဲ့ဆောင်းနိုင်နေဆိုရင်အရှင်ဖြောတို့တပည့်တော်ထံလမ်းနေပါစသည်ဖြင့်သူကဒီလိုဆုံးမပြီးဒီပရိသတ်ကိုမွေးမြူထားတဲ့အကြောင်းတင်ပြပြောင်းထားတယ်အဲဒီလိုတင်ပြလျှောက်ထားလိုက်တဲ့အချိန်ကမှာဘုရားရှင်ကသာဓုသုံးည
ဒီမသိဘူးလားလို့မိကြီးသိပါတယ်မြတ်စွာဘုရားသိရတဲ့နဲ့သင်ဟာဘာကြောင့်ငါဘုရားကိုလာပြီးတော့ကုရတယ်လို့ဒီမိကွန်းတစ်ခုထပ်မိကြီးအဲ့ဒီအချိန်ကကြတော့မှသူတော့ဘာလျှောက်လဲမြတ်စွာဘုရားဘာဝတိကယဟန်တော်ဒီဟာသူတို့အလိုရှိတယ်လို့သိခါဖို့ပညာရှင်လည်းပညာပါစေဒါပေမဲ့လို့တပည့်တော်ကတော့ဘယ်လိုဖြစ်မလဲအပညာတံဝနပညာပိတ္တမိပညာတံဝနသမုသိန်ဒိတာမိယထာပညာတေသူသိခာပတေသူသမထာယအတိခိတာမိဝံပနာဖျာတပိတော်တိကအပညာတံဝဖျာရှင်မပညာတဲ့သိခာပုဂ္ဂိုလ်မူလိနပညာပိတ္တမိမပညာပါအံပညာတံဝဖျာရှင်ပညာထားပြီးတဲ့သိခာပုဂ္ဂိုလ်လည်းပဲနသမုသိန်ဒိတာမိမဖြစ်စည်းပါအံယထာပညာတေသူသိခာပတေသူဘုရားရှင်ပညာတော်မူထားတဲ့သိခာဗုဒ္ဓ၌ပညာတော်မူထားသည့်အတိုင်းသာလျှင်သမထာယကောင်းစွာဆောက်တည်၏တခိတမိဉာဏ်ကြုံကုန်ပမျှအထုပ္ပံမြတ်စွာဘုရားတပည့်တော်အနေနဲ့ပြောရရင်မြတ်စွာဘုရားမပညာတဲ့သိခာပုဂ္ဂိုလ်လည်းတပည့်တော်မပညာခြင်းမူမြတ်စွာဘုရားမြတ်စွာဘုရားပညာထားတော်မူတဲ့သိခာပုဂ္ဂိုလ်လည်းမဖြစ်စည်းခြင်းမူမြတ်စွာဘုရားပညာထတော်မူသည့်အတိုင်းသိခာဗုဒ္ဓကိုကောင်းစွာဆောက်တည်ပြီးသားတပည့်တော်ကျင့်ပါမယ်ဆိုပြီးတော့သူကဒီလိုပြန်လည်တင်ပြလျောက်ထားတယ်။အဲဒီအချိန်ကမှမြတ်စွာဘုရားကဝန္တာလွန့်လို့တာတုခေါ်တော်မူတယ်နော်။ငါဘုရားမပညာတဲ့သိခာပုဂ္ဂိုလ်လည်းဘယ်တော့မှမပညာနဲ့။ငါဘုရားပညာထတဲ့သိခာပုဂ္ဂိုလ်လည်းဘယ်တော့မှမဖြစ်စည်းနဲ့။ငါဘုရားပညာတဲ့အတိုင်းသာလျှင်ကောင်းစွာဆောက်တည်ပြီးသင်္ချေသားတို့ဉာဏ်ချုပ်ကိုပွားများအထောက်ကြပါဆိုပြီးတော့မြတ်စွာဘုရားကလည်းတာတုခေါ်ပြီးတိုက်တွန်းတယ်။တိုက်တွန်းမိတဲ့အချိန်ကမှထိုးနေပါလို့တည်းလေ။ကဲဒီနေ့ကစပြီးအရဉ္ဉင်ကင်ဒူတင်ဆောင်နေတဲ့တောရဆောက်ဒီနေ့တဲ့ယဟန်ဒီငါဘုရားတန်းချင်းကလာစီ။ငါဘုရားကိုဖူးတွေ့ခြင်းရှိတယ်။ဤစီဝရဒူတင်ဆောင်နေတဲ့ယဟန်ဒီငါဘုရားကိုဖူးတွေ့ခြင်းရှိတယ်။ဆွမ်းကံကျင့်ဝတ်ဖြင့်မျှတာပြီးနေထိုင်တဲ့ပိဏိဘဒူတင်ဆောင်နေတဲ့ယဟန်ဒီငါဘုရားကိုဖူးတွေ့ခြင်းရှိတယ်။စသည်ဖြင့်မြတ်စွာဘုရားအမိန့်ထုတ်လိုက်။အဲဒီလိုလဲအမိန့်ထုတ်လိုက်ကိုဘာဖြစ်လဲ။မြတ်စွာဘုရားကိုဖူးတွေ့ခြင်းနဲ့ယဟန်ဒီကအရဉ္ဉင်ဒူတင်နေဆုံးကြတယ်။ပန္နကုဒူတင်နေဆုံးကြတယ်၊ပိဏိဘဒူတင်နေဆုံးကြတယ်။တိစီပရိဒူတင်နေဆုံးကြတယ်။ဒါကြောင့်မြတ်စွာဒီဒူတင်ဆိုတာမြတ်စွာဘုရားအလွန်နှိမ့်ချတော်မူတဲ့ရှင်ဟောပฏิပတ်တစ်ခုဖြစ်ပါတယ်နော်။ဒူတင်ကပရိဝါရိတဒူတင်နေခြံရန်ထားတဲ့သီလတွေအလွန်စင်ကြဲတဲ့သီလတစ်ခုဖြစ်တယ်။အဲဒီလိုဖိုးဝေးလက်ဖြူစင်နေတဲ့ဒီသီလတွေသမာဓိကိုလည်းများစွာအထောက်အကူပြုတယ်။ဝိပဿနာဉာဏ်တွေကိုရင့်တန်အောင်လည်းများစွာအထောက်အကူပြုတယ်။ဒါကြောင့်မြတ်စွာဘုရားကဒီသီလဒုတင်ချံရံထားတဲ့သီလကိုအလုံးနှိမ့်ချတော်မူပါတယ်နော်။အဲဒီနှိမ့်ချတော်မူတဲ့အတွက်ဒီဌာနမှာတော့ဘုန်းကြီးကအခုသွန်ခံကျင့်ဝတ်ဖြင့်ဘိန္ဒဘဒုတင်ပတ်တော်ပိုင်းဒုတင်ဆောင်ခြင်းတဲ့ပုဂ္ဂိုလ်များအတွက်ဒီဒုတင်ကျင့်ဝတ်ပရိပတ်ကလေးတွေရရှိပါစေ။ရည်ညွှန်းပြီးတဲ့သွန်ခံတဲ့စနစ်ကလေးလည်းပြောင်းထားတဲ့တစ်ချက်။နောက်တစ်ခုကတော့ယောဂီတွေစကားလုံးလုံးမပြောရဆိုတဲ့သိခဘုံတကူလဲဘုန်းကြီးထပ်ပြီးတော့မပညာဘာဖြစ်လို့လဲအပညာတံဝနပညာပိတ္တမိပညာတံဝနသမုစိန်ဒိတာမိမယဖယားရှင်မပညာတဲ့သိခဘုံကိုလဲကိုကထပ်ရှင်ပြီးမပညာကောင်းဘူးပညာထပ်ပြီးတဲ့သိခဘုံကိုလဲဖြည့်ရှင်းပြီးတော့မပြည့်ကောင်းဘူးခொနကစကားမပြောရဘူးဆိုတဲ့ကျင့်စဉ်ကိုဖယားရှင်ကမူကပပရငဆွ့နေငါအရင်ကျင့်နေတယ်ကျင့်စဉ်လို့ဒီလိုသတ်မှတ်ထားပါတယ်နော်ဒါကြောင့်ရောတဲ့ပြောတတ်တဲ့အတိုင်းအတာလောက်တော့ပြောဆိုဖို့ရန်ဒီဌာနမှာတော့ခွင့်ပြုထားပါတယ်။လုံးလုံးစကားမပြောရဘူးဆိုတဲ့ပညာချက်ကိုတော့မလုပ်ပါဘူး။သို့တော့အဲ့ဒီပညာချက်မရှိတဲ့နဲ့ဒီညနေတရားနာပြီးပြန်သွားအဆောင်ကြတော့ကြွစီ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 နဲ့မနှစ်တုံးကတော့ဒီနှစ်တော့မပြောတတ်ပါဘူး။မနှစ်တုံးကတော့တချို့ဒီကမာကြီးတွေပြောလိုက်တဲ့တကောင်းအထီးထန်ပြောတယ်နော်။ဘုန်းကြီးသွားပြီးတော့အဲ့ဒါတော်တော်လေးတတိပေးမှနည်းနည်းလေးငြိမ်သွားတယ်။ဒီနှစ်ကျတော့အဲ့ဒီပုံစံတော့မလုပ်ကြပါဘူးနော်။ကဲနောက်တစ်ခုကဒဟံတတဟသံမေကေဩဝလောအံလအစီဝရောပိဏိကာယစရိတမိတံကုဒ္ဒတုဘဝိတတိ
ဟံဂတိတတဟာတမေကေယလိနေသမပြယွာသွန်လျက်ရှိသောမောကြီးတဲ၌ဩဝလောအလစီဝရောဆုဆုလျက်ရှိသောတငန်းရှိသည့်ဖြစ်ပေ။ကဒါဘေသောအချိန်ခါကာလကြာမှပင်တိကရတလုံးမြင်ကောင်းချင်းနှင့်ချောင်းဖြင့်ယင်းဤလျက်ဆွမ်းကန်းချင်းအမှုဖြင့် ရေဒါမီလီလီကျဲစာသွာလာနေထိုင်ရပါအနီတန်ထိုခုနှစ်ခုနှစ်လီရွာသွန်းရလျက်ရှိသောမိုးကြီးတဲ့၌စွမ်းကန်ခြင်းဆိုတဲ့ယဟန်ဘုအသည်ကုဒါဘဲသောအချိန်ကာကာလမှမင်္ဂအဘွေတ္တိဖြစ်ပါလက်တဏီစဉ်းစားတယ်စဉ်းစားတယ်နော်နေလီမပြဇက်တိုက်ရွာသွန်းနေတဲ့ခုနှစ်ခုနှစ်လီရွာသွန်းနေတဲ့မိုးကြီးတဲ့မှာတန်ငန်းတွေဆွတ်ဆူပြီးတော့ ဆွမ်းခံပြီးတော့စားခြင်းလိုက်တာသိသိဖြစ်နေတယ်နော်ဒီနေ့ယောဂီတွေဆွမ်းခံရတာမိုးကြီးတဲ့ရွာသွန်းနေတဲ့ခုနှစ်ခုနှစ်ရွာသွန်းနေတဲ့မိုးကြီးတဲ့ဆွမ်းခံရတာဟုတ်သလားမဟုတ်ပါဘူးနော်ဒီမှာခုနှစ်ခုနှစ်ရွာသွန်းနေတဲ့မိုးကြီးတဲ့မှာသွားပြီးဆွမ်းခံမယ်ဆိုလို့ရှိရင်ဘယ်လောက်ကြာမလဲအနည်းဆုံးတနာကြီးတော့ဒါအောက်ထက်ကြာနိုင်ပါတယ်နော်ခုဒီမှာဆွမ်းခံရတာအဲ့ဒီလောက်
Nandaku, Mahazanaga, Mingi Sinagani, Tadahanta Beta, Gandawa, Rukaru, Kanwana, Wana, and then Big Kogami, Dami, Dangu, Dadu, Boydadi, Hangadi, the Beta, Kadi, Odo, Lozondo, Yaturundo, Gandawa, Dwaywe, Roka, the Bendavima, Roka, the Bendavin Yendo, Roka, the Bendavin Yemma, Roka, the Bendavin Yendo. When I do Odoku Adwima, when I do Odoku Adwindo, and now they call Negwet, Bedamu Mashida, Sitashi, the Pivet. Could I better a chinga gala jama? Hungadi Gomidami, Lilla, Jezza, Dwala, Nitang Yava, Annie. Danto Negwet, Bedamu Mashida, Sitashi, Nitang Nanga, Yambwadi. Me nga a gooda, better a chinga gala jama with the deep Pibala Dani. ကျန်ကြတယ်တနည်းအားဖြင့်ဘုရားဆရာကြီးတို့အရိယာသရောကုန်းတို့ကအစွမ်းမြင်နေထိုင်တဲ့စနစ်ကိုသိနှိမ့်ချိုက်တော့မမှုကြပါဘူးနေရာတစ်ခုတည်းမှာစွတ်စွတ်မြင်မြင်နေပြီဆိုလို့ရှိရင်ဒီနေရာလေးကိုငါနေရာဆိုပြီးတော့နှိမ့်ချိုက်တဲ့စိတ်ထားလေးပေါ်လာတတ်တယ်ဒါကြောင့်ဒီအလောင်းတော်မဟာဇနကမင်းကြီးကဘယ်လိုစဉ်းစားလဲတော့ဥဒ္ဒကုမတော့ဥဒ္ဒကုတော့ဝင်ပြီးတော့တော့ကထွက်ခြင်းပဲဘယ်တမင
ဖြစ်သွားမှာစုနောက်ထပ်သစ်ပင်တပင်ကိုထပ်ပြီးတော့ပြောင်းနေတယ်နောက်ထပ်သစ်ပင်တပင်အောက်ရောက်ပြန်တော့လဲခဏပဲနေမယ်နောက်တနေ့နောက်ထပ်သစ်ပင်တပင်ပြောင်းနေတယ်အဲ့ဒီလိုတတော်ပြီတတော်သစ်ပင်တပင်ပြီးတပင်ပြောင်းရွှေ့ပြီးတော့မိမိရဲ့နေရာဆိုတဲ့ငက်ွက်တဲ့တမ်းမှုမရှိဘဲနဲ့နေထိုင်နိုင်တဲ့ယတိယဟန်ဘုရားကိုငါပဲတော့အချိန်ကာလကြာမှာရရှိနိုင်ပါမလဲစဉ်းစားနေသိကောင်းသိကောင
ကိုယ်တိုင်ကတော့ဒီလိုငတ်ကိုတွေ့တာမှုရှိပြီနေထိုင်တဲ့စနစ်ကနှစ်သက်တရားမှုကိုပို့ပြီးတော့အမပေးဘူးလားမပေးဘူးပြည်စည်ဥစ္စာကတော့ငါနေပြီပြည်စည်မြတ်ပြည်စည်ပြည်စည်တစ်ခုဒီငါဟာလို့သတ်မှတ်ထားပြီးဒီငါဟာဆိုတဲ့ပြည်စည်လေးတစ်ခုပြည်စည်တော့တဲ့အချင်းခါမှာဘယ်လိုဖြစ်လဲထိခဲ့နေနာမှုလေစိတ်ထဲမှာထိခဲ့နေနာမှုလေဆင်းရဲမှုလေမျိုးစုံဖြစ်တယ်လေ ဒီပစ္စည်းတခုငါဟာလို့မတတ်မှတ်သေးဘူးဆိုလို့ရှိရင်အဲ့ဒီပစ္စည်းဘယ်လောက်ပဲပစ္စည်းပစ္စည်းသွားမိမိစိတ်ထဲမှာထိခိုက်မှုဖြစ်နေသလားမဖြစ်နိုင်ဘူးနော်ကိုဆိုကြပါစို့တဏှာမှာမီးလောင်နေမိမိနဲ့ဘာမှမဆိုင်ဘူးဆိုရင်အဲ့ဒီနေရာမီးလောင်မှုနဲ့ပတ်တယ်လို့မိမိမှာစိတ်ထိခိုက်မှုဖြစ်မလားမဖြစ်ဘူးကိုယ်ကိုယ်အိမ်မီးနေလောင်သွားပြီပစ္စည်းတွေအကုန်ပါသွားပြီဆိုရင်တော့အဲ့
အဲ့ဒီလိုစန္ဒတမရှိတဲ့ပုဂ္ဂိုလ်ဒီဘယ်လိုပုဂ္ဂိုလ်လဲမိတိလာပြီးကြီးကိုချိနာအုတ်ချုပ်မင်းလုံးနေတဲ့ပုဂ္ဂိုလ်တူဖြစ်ပါလေတနေ့ကိုအတ္တပြာငါသိမ့်လို့စွန့်လို့လှုံတန်းနှိုင်တဲ့ပစ္စည်းအင်အားရှိနေတဲ့ပုဂ္ဂိုလ်လဲဖြစ်နေတယ်နော်နောက်တစ်ခုဒါဟံဂိရိတောကေတုဘိဟိနာဘယဗိရောအတုဒီယောဂမိတ္တမိတံကုဒတုဖွေတတိဟံဃာတိဂိရိတောကေတု
ဒီမွန်တာတော့အတွက်တော့အထံတတ်တောင်းအရရတို့၌ရသာသွားလာနေထိုင်ရပါအနီတန်ထုတ်ခဲ့တော့သောယတိယဟံဘွားမျိုးသည်မေငါအဖို့ကဒါပဲတော့ကုဒါပဲတော့အချင်းခါကာလမှာဘုရားတိဖြစ်ပေါ်၍လာလာတန်နီရှင်းသာနော်ဒီမွန်တာတော့တယ်မှာတော့အထံတတ်တောင်းထတ်တတ်ရှိတယ်အဲ့ဒီတော့အထံတတ်တောင်းထတ်တတ်ဒီကိုတောင်းပြီးတောင်းတောင်းပြီးတတော့ ဝင်ထွက်သွားလာပြီးတော့လက်လက်နေထိုင်တဲ့အချင်းခါမှာဘာဖြစ်မလဲ။ပဋိနဗယဗေရော။ကြောက်ရွံ့ထိတ်လန့်မှုမှန်တမ်မြတ်ကိုအလုံးပယ်ရှားပြီးတဲ့စိတ်ဓာတ်နဲ့နေခြင်းနဲ့ဒေါကြောင့်တောင်းကြောင်းမှာတရားအထုတ်တဲ့ပုဂ္ဂိုလ်ကအဲ့ဒီစိတ်ဓာတ်ကိုပယ်ရှားပြီးဖြစ်ဖို့တော့လိုပါတယ်နော်။ဒီတော့တက်ပြီးတော့ဘုန်းကြီးကဘုန်းကြီးရဲ့အတွေ့အကြုံလေးတော့နည်းနည်းပြောခြင်းပါတယ်။ဘုန်
ကိုယ်တိုင်ကမိတ်ဆွေတူနဲ့တွန်းနေဖို့တိုင်ပင်ထားတယ်။တိုင်ပင်တဲ့အခါမှာဘယ်နေရာသွားရင်ကောင်းမလဲဆိုပြီးသူနဲ့စပြီးတိုင်ပင်လိုက်တယ်။ရှင်ပြင်းအနေနဲ့သူ့ကိုလည်းအဲ့ဒီကောင်းတဲ့နေရာထွက်လိုက်ပါတယ်။ကောင်းတဲ့နေရာဆိုတာကတော့ဦးဇင်းတို့မြန်မာနိုင်ငံကိုရှေ့ဥစွာကောင်းဆုံးစပြီးသာသနာလာပြုသွားတော့မူတဲ့အရှင်သောနာတော်အရှင်ဥဒ္ဓရာတော်မနေထိုင်သွားတဲ့စပြီးကောင်းဆုံ
ဒီတော့ဒီမြတ်သမီးတောင်ကိုနေတိုင်းဖို့ရအတွက်ဘုန်းကြီးတပါးကိုကဲရှင်ပြည့်အနေနဲ့အရှင်ပြသွားကြည့်ပါတပည့်တော်တို့အချိန်မအားသေးဘူးဒါပြင်းနဲ့ဒီနေ့ကျင်းသေးတော့သွားမယ်သူ့ကိုချက်လိုက်ပြန်ရောက်လာသူကဘာပြောလဲကိုရောတကယ်နေရာပဲနေရာကတော့တကယ်ကောင်းတယ်ဒါပြင်းနဲ့တကယ်တတ်ဒီကလေးမှနေလို့ရတယ်ဘာဖြစ်လို့လဲအဲ့ဒီမှာနေတဲ့ဘုန်းကြီးမရှိဘူးလားရှိတယ်တဲ့ကျောင်းတကားနေအကုန
But he looked at it again. Nigin, John, don't eat on the edge of the glory. Hello, child, the day, do make it. The video, Nigin, any more tiny later. Tony, a honey, I got dog in it, dong in it. Dini, I got dog in it, dong in it, and Kanakana called me. I took cover. The coaching and composite, Dini, I saw Melo Ziga, some pitch and chatter of bringing the Amy and Yon dog about it. Have you in it? The come up, may have wooden near Pitta. The come up, may have wooden near Pitta, Kurunga, Dongum Buddha, Sian. Dongum Buddha, and Yataga let the name of the game is here. Morning in Yataga. The name of the game is here, Kaja, Gabia, Karaga, look at Galilee Diago, like a book came in Yatavama, CV Layla, Gabia got a piano like that. Dongum Buddha got don't I love, Yanni don't I love myself. ไสเล่นเนี่ยจริงๆก็จะดึกายี้ปิลาตะญาติไปตองเบยะนี่ตั้วอ่ะเนี่ยอาศีพญาณีวินเล่มเนี่ยดูเลยเนี่ยดีอ่ะนี่คุณไม่ลောက်วีเลยอ่ะทุกข์ครับไม่ရှိတော့แกดึกายี้ลั้นตาปะไปสรุปก็มีเนี่ยลั้นนี่ปะไปเลยไอ้นี่ลั้นอันใดน่ะไม่ตั้วไปแล้วสรุปไอ้นี่ลั้นเนี่ยโหไม่ดีไม่เนี่ยชอบตั้วไล่ตาดูๆเปล่าจ้ะสุดีลาตะตองชิงยอกตั้วတော့เสียโอเสียเป็ดคลีตะคู่ตั้วด้วยดึกายี้เดียวเลยด้วยดึกายี้ ญาติวิตองก็เปลังกันเตียะมะเลมีไล่ตัวไอ้ชิงกรรมนิเวนตั้วพี่นิเวนเปลี่ยนไปนี่တော့ญาติวิตองก็เปลังกันเตียะแล้วมีไล่ตัวบัดเตผู้ผู้ตะตะเนี่ยตะกาตะเพียงๆเต็ดตั้วไล่ตาตองคุละหลอกยกได้ครั้งเจอตะกาจีดิปี้ตั้วละตี้เลยอ้าทุกข์ครับทีตะวันမျိုးเลยจีสรว่าไม่ติบ่าวจีตองก่อนนี่มีเนี่ยพี่เอกันน่ะดีเนี่ยจ้าชิงน่ะทุกข์ครับเสียเสียละเอ้อนั่นน่ะตะเพียงๆเต็ดตั้วไล่ตาตองทิ้งหยอกตองทิ้งเลยหยอกเลยหยอกก่อ အဲ့ဒီတောင်တောင်လုံးမှာပြန်ကျင်းနေအောင်စိတ်ထားတဲ့တဏှာခဗန်ကြီးကဝင့်နေတဲ့အချင်းဖြစ်တော့ပင်လေလေကလည်းတိုက်ခတ်နေတဲ့အချင်းဖြစ်တော့တဏှာခဗန်ကြီးကစီးကြိုပြီးနှုတ်ဆက်ကြတယ်စိတ်ထဲမှာအမတန်အေးသွားတယ်ကြီးနုလိုက်တာလှမ်းကြည့်လိုက်တော့ဇာအိုဇာပြည့်ကြီးတယ်ဆလင်းကလုံးလောက်ဆန်းပြီးတွေ့လိုက်ခံကြပြီဒီနေရာဒီလိုဇာအိုဇာပြည့်ကြီးတွေကိုမြင်ရတာကတိတ်ထဲမှာအမတန်ကြ
ကိုယ်လိုဆွေးမြေ့ပြီးပြည့်စည်ပြီးအုံမင်းအုံမင်းနေတဲ့ဇာအိုဇာပြည့်ကြီးကျောင်းအောင်ကျောင်းပြည့်ကြီးတွေတွေ့လိုက်ရတဲ့အချိန်ခါမှာတွေ့တဲ့တက်မဲ့တဲ့စီလည်းသိပြီးတော့မဖြစ်ဘူး။အာဒီနေရာတော့ဟန်ကြပြီ။ကြီးလိုက်တော့သိပ္ပံကြီးတွေကလည်းသိပေါ်များတယ်။ဒါနဲ့ရှင်းဆက်ပြီးလမ်းလေးအတိုင်းလျှောက်တော့လိုက်တော့ခေါင်းမှာမစိုးလေးတစ်ထည်ကိုသိပြီးတော့ဓမ္မတော်လေးတစ်ချောင်းခန
ကျင်ကကြရအဲ့ဒီတကစီတဲ့ဘက်ကိုဘုန်းကြီးလည်းခတ်တုတ်တုတ်ကလေးလျှောက်သွားတယ်။သွားလိုက်တဲ့အခါတကစီတဲ့နေရာသွားကြည့်လိုက်တော့မရှိဘူး။အထုတ်ခါဘုန်းကြီးကပြောတယ်တရားလည်းလျှောက်တယ်ပြောတယ်။ဧကန္တရဒုက္ခပဲငါတော့ကဲဒါနဲ့ရှင်းဆက်သွားလိုက်တော့ဇီတိတစုတွေ့ဇီတိတစုတွေ့တော့ဇီတိမှာတန်းပြီးရှိခိုးနေကလည်းဝင်နေပြီ။လူလုံးကမမြင်နေမြင်ဖြစ်နေပြီ။ခဏရသွားမှလည်းမသိဘယ်ကြောင
ကျန်လာလိုက်တဲ့အချိန်ကကျမအဲ့ဒီတကနဲ့ဆုံးတယ်ဆုံးလိုက်တဲ့အချိန်ကကျတော့တကကိုမေးတယ်တကကြီးဘုန်းကြီးနဲ့ဒီနေရာမှာနေခြင်းနဲ့ကဲဘုန်းကြီးထံဘယ်လိုသွားလျှောက်ရမလဲအရှင်ဖြတ်လက်လက်မိုးချုံနေပြီကဲခမင်းညာလာပြီးတော့ဆိုသူကခေါ်တော့တော်တော်ကြီးတပတ်ထံရောက်သွားတယ်တော်တော်ကြီးကတွေ့ကတော်တော်ကြီးပါပဲအဲ့ဒီမှာသတင်းသုံးနေတာချောင်းနေရှိပြီတဲ့ကဲမိုးချုံနေပြီကိုတော့တပတ်နဲ
အဲ့ဒါနဲ့သူကကြောင်းကြီးတရားကြီးတလုံးထံလိုက်ပို့တယ်သူနဲ့ဆိုရင်တဖာလုံးသာသာလောက်ဝေးလိမ့်မယ်ထင်တယ်ခေါ်လို့တော့မကြရဘူးကဲအဲ့ဒါဖြာစုပ်ကလေးတော်တော်လေးစုပ်ပါတယ်ဖြာကဖြာစုပ်ကလေးတစ်ချက်နဲ့ရေဦးလေးတလုံးရေခွက်ကလေးတစ်ခုသူကယူပေးတယ်ကဲအဲ့ဒါလေးယူလာခဲ့တော့ကိုရောတဲ့ကပ်ပြရကတော့သူကအဲ့ဒီညမောင်းနေတော့ရေခမင်းနဲ့အခက်ခင်းလိုက်တယ်ကပ်ပြရကရေဦးလေးတို့
ကျင်းတဲ့လုံးနဲ့ပါလာတော့မိကျင်းလေးနဲ့ပြောင်းနေလေးဖြစ်ပြီးတော့နေရာလေးပါလေဆရာတော်ကလေးဖြင်းပြီးတော့အဲ့ဒီမှာခေါင်းတော့မရှိပါဘူးဒီလိုပဲနေနေနေပြီးတော့ညနေနေ၄ :00 မနေ့မိုးနေ့နဲ့အချင်းကကြတော့မှဆုံးခံပြီးတဲ့အချင်းကကြတော့မှလိုက်ပြီးသူ့တေသနာလောက်ရတယ်သူ့တေသနာလောက်တဲ့အခါကျတော့ဘာတွေ့လဲအဲ့ဒီဇယံကြီးကအလွန်ကြီးကျယ်တဲ့အလွန်မြင့်တဲ့ကျွဲရင်းမြင့်ကြီးတပင်အောက်မှာရှိနေကျွဲရင်းကြီးတွေကအလွန်ကြီးတဲ့အခါကျတော့အလွန်အမြင့်ကနေပြီးတော့ဒီဇယံသွတ်အပေါ်မှာလှမ်းပြီးကျွေကြတဲ့အခါမှာအဲ့ဒီမြည်တဲ့အသံမှာနော်ဒါကြောင့်တကယ်တည့်ချောက်တဲ့အ
နောက်ထပ်ဘုံကြောင့်ဆရာကောင်းတာကတော့ဘုံကြီးအဲ့ဒီကနေနောက်တော့အကြောင်းအားလျော်စွာသွားတော့ဒီကြောင့်တလုံးတော်တဲ့ရောက်လာတယ်။တပါးတဲ့နေနေလည်းအဲ့ဒီချင်းကတော့အသိလေးတစ်ခုရှိတယ်ဆိုတော့အခင်းကတော့အဲ့ဒီသစ်ပုတ်ကလေးတွေခင်းထားတယ်။အကာကတော့သစ်ပုတ်ကလေးတော့ကာပါရဲ့ဒါပေမဲ့တကားကဖက်တကားလေး။တစ်ဖက်ကတော့သစ်ပုတ်တော့မကနှိုင်းလို့ဖက်ရွက်ကလေးနဲ့ကာထားပါတယ်။ဘုံကြီးတပါးတဲ
ဘုံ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 နဲ့ပုံတယ်ကဲသူဖပဲနိုးလေလာပဲနိုးလာတော့လည်းထပ်ပြီးတော့ပုံနေပြန်တယ်ပုံနေတော့ကဲမဖြစ်တော့ဘူးကဲတသိတရဖြစ်တယ်ဆိုလို့ရှိရင်လည်းသူနဲ့ကိုယ်နဲ့တွေ့ရအောင်ကဲမီးလေးထွန်းလိုက်မီးထွန်းပြီးတော့တကားဖွင့်တကားဖွင့်ပြီးတော့ကဲနည်းနည်းခတ်တော့ခတ်ကြောက်ကြောက်ပါနော်ခတ်ကြောက်ကြောက်နဲ့အဲ့ဒါမီးဖွင့်ပြီးတော့တကားဖွင့်ပြီးတော့သွားကြီးလိုက်တယ်
jara duga ai pinya ne yak pi lo tat ni hoh do ma la ai lawan ne pauk de atai ni de ge ran mi ni dan jaung tu ga de ge te yin chauk da hoh chin ma hoh tha ba do de ni di lo ha myu ni ga paw tha ba de ai di yak pyan nan ne di lo ba ala de ku do jaung le ni do hoh dong ga kuin le 2 ba 3 ba ne ni ba de nya ba yan ni twa ku lo ba tia hoh pi de a chung ja ma do jaung twa ja da au kuin le 2 ba ne a du du ni do ညမကြတဲ့အဲ့ဒီလိုပဲတခါတခါလာပုတ်ပြန်တယ်လဝန်းနဲ့ပုတ်တယ်ပုံစံအတိုင်းပဲကွင်းလေးကကြောက်တယ်ဘုန်းကြီးကယဉ်နေတယ်ဘာဖြစ်လို့လဲဟာကျတော့ဒီမှာလာပုတ်နေပြီတရားချောက်ပြီနေတူတယ်အဲ့ဒါနဲ့ကဲကွင်းလေးဟောင်းမမြုပ်ရှိတယ်သွားကြည့်အဲ့ဒါတရားမဟုတ်ဘူးတောက်တဲ့ဘုန်းကြီးကတော့တန်းပြီးပြောလိုက်တယ်ဘာဖြစ်လို့လဲအတွေ့အကြုံကရှိတယ်အဲ့ဒါနဲ့သင်္ချန်သွားပြီးဆင်းကြည့်
mean, the candidate being good love booted at Nando Nibare Tajo. To get the Hochiman, Hotel, Yogi, the Majogan, no? Dore Nibido, the yellow ziggers, Zuetalogen, Arab Jadana, Gudima Mahadanga, Miniga,
Rahangiri doke do pahina baya biro. I do the yoga midami danguda do boidadi. Hangadi giri doke do himonda wedo tada don yaya do night. Pahina baya biro. Join your train and don't know jingle pesha don't see tashi di pibe. Don't need be solution. Join your name, see tago bayam lama bayabula. Bayam eh, no. And do the upon mammy the old tiddy. Kada bedo akama, comida, me, lele, yes, adola, nitain, yava, ani. Dan together, nitain, nine, dead, yede, yaham, wadi. Good, da bedo, a chinga, gala, mabbing, a boy, daddy, pibala, dani. Send that, no? Eddie Lun, yaham, wad, mugo, baby, don't take it, pardon, eh? Eddie Lun, yaham, wad, muma. Lulu land down that needed, that means that Nayaki Boya, a dread, barami, say, very good pigeon, so ye, a strong gum pigeon, yare, for a new pit. Banned, Biome, the meanest, Biome, Zinine, Biome, meanest, Biome, Bissine, Biome. Eddie look, Johnny, the bodyguard. That means you that Nayaki, a dread, barami, dear, a bonnet, good pigeon, named it, for a new hotel. Oh, huh? Gadaha, we know what is the god that that dandy manorama. Say that Uzong great dami, dan good dadu boy daddy. Hangadi Rosago, we know why the god song, Junjin Lima, that sound did the madi. Manorama, well, he of your bed, nature, where she thought that that day, joke on a chong, she had song go. Uzong, Pyoma, Swangrodi, we have, you love me together, even here do. Hangadi, get up, better, chinka, kalama. Say down, Mimi, as they go Uzong, Choma, or Great Dami, Pulo, Nama, Annie. Then together, Mimi, as they go Choma, or Pulo, Nanda, Yedea, Hambuadi. Good up, brother, a chinga, galama, Mima, up with the deep Chibala Dani. Big come, no? Mimi, as they dally go Chong, look at the Luchin, Pulu Chong. Nobody, Missy, on Toda, Missy, on Moha, Missy, on Mama, not Missy, on. In the misery, I call it, good at Damana Lure, see that in Machine. Won't do it, see that in Machine. Eddie look, Gileda, and ye a giddy, Ginsin, needed, see that go, choosing Pyomadis. Eddie look, choosing Pyomadis, see that in She on, Nabedo, come up, you look in Bamle. Juanjin, Lima needed, sound the Mahatioga. Mimi, Kunachong, she needed, sound Yogo, Nilion, Nichai, where she off. You being nine dead, son, I see the look. Madi Bedo Chinka Galama, Naya Sita Gule, Gilida, and Yajini, Ginsin Bido, choosing Pyoma on Bilo Nabamale, he looks in that. Gilda, Gilida, and Yajini, Ginsin B. Mimi, yes, Sita Gle, choosing Pyoma on Balawa Malay. Dila Jinzin, Sijo, Megilida, go Dila Jinzin, and Sijo Pia. Mamadi Jinzin, and Sijo, Megilida, and Yajini go, the Mari Jinzin, go, Jin Bido, Sijo Pia. Vinya Jinzin, Using on Saint Job Bia, Megilida, and ye did go, Vinya Jinzin, and Saint Job Bia, eh? Tajo. Yogi did Gila Messenger, Ditana Mara, Kova Dila, Sodi Kaintava, no? Tadilan and Pidiame, Lunga Yadigo, choosing on Mimi Sitago, Pubian Beda, the Bobby. Do that Malaya Bushoniame, to busy the Madia Mia Bushoniame, do that Dachin at Sita, do busy Madia Eugene at Sita. This Italian go, choosing to all. ကြည့်လို့နေတာပဲအဲသူသားမေအဲကာမဂုဏ်မမှီဝဲရဘူးအပြစ်မှစရိယမမြတ်တော့မေတော့ညေကုန်မကျင့်ရဘူးရှောင်းကျင့်ရမယ်ဒါကမေတော့မှီဝဲခြင်းနဲ့စိတ်ထားလေးညွှန်းနေတဲ့စိတ်ထားလေးတွေကိုဖြူစင်အောင်ပြုလုပ်ပေးနေတာပဲအဲ့တော့ဒီသီလနဲ့ဖြူစင်အောင်သုံးတရားမဲ့စိတ်ထားကိုသီလနဲ့ဖြူစင်အောင်လုပ်တယ်ဒါပေမဲ့တမာရီနဲ့ဖြူစင်အောင်ပြုလို့ရမယ်စိတ်ထားလေးတွေရှိသေးတယ်နော် ကာမိစန္ဒနိဝရဏကာမဂုဏ်ချမ်းသာတွေအပေါ်မှာလူလာတတ်မဲ့နေတဲ့စိတ်ထားတွေဖြာမာနနိဝရဏဓမ္မရင်းကိုသိခြင်းပျက်စီးအောင်ဖြည့်စီးပြည့်ခြင်းတဲ့စိတ်ထားတွေဝိသိကိစ္စနိဝရဏဘုရားတရားတန်ခါဆိုတဲ့ယရဏသုတ်တန်ခံခဲ့အကျိုးတရားစသည်တို့အပေါ်နဲ့ဒုလုံးဒုလုံးတွေးတော့ယုံမှနေတဲ့စိတ်ထားလေးတွေအာဒီခုခင်မှာဇန်ဆိုတာရက်ချင်မှာရမှာပါဒါတွေကဟုတ်ချင်မှာဟုတ်မယ်တန်မြတ်ရှိတယ
Savong Yazan, Nigla among Nini, the Mount of Mamma, Abu Nizawa Yazan, even she.
ဒီရောသဘောတရားတွေဟာဘုရားရှင်သာသိဟင်တာပါဘယ်လာဒီတာဝကတွေသိလို့ရမှာလဲဟောတာဝကတွေရှုလို့ရတယ်ဆိုတာဟုတ်ချင်မှာဟုတ်မှာပါဟောတန်မြတ်တွေရှိတယ်အဲ့ဒီတန်မြတ်တွေရှိနေဒီသမာဓိကိုထူထောင်လို့ရမလားမရနိုင်ဘူးဒီရောဒီနန်တွေကိုရှုလို့ရမလားမရနိုင်ဘူးအဲ့ဒီနန်ကဆိုတာဝိပဿနာနဲ့ဘာမှဆိုင်တဲ့လုပ်ငန်းတွေမဟုတ်ပါဘူးမဟုတ်တာတွေရှောက်ပြီးတော့ဒီဌာနမှာတရားတွေပြနေတာပါဟော
ဘတရားတွေတိအောင်ရှုလို့ရအောင်မလားမရတော့အဲ့ဒီဟာနိဗ္ဗာန်အနေနဲ့ဒါအငြိကြီးတွေပဲနော်သိရဲ့အငြိကြီးတွေပဲအဲ့ဒီအငြိကြီးတွေကိုဖြူစင်အောင်ဖြောင်းမအောင်ငါသမာဓိစကန့်ဖြင့်ဘယ်တော့မှထူထောင်ရပါမလဲပညာစကန့်နေဖြင့်ငါဘယ်တော့မှကျင့်ရပါမလဲဆိုပြီးတော့စဉ်းစားနေတယ်အဲ့ဒီစဉ်းစားနေတဲ့ပုဂ္ဂိုလ်ကြည့်လိုက်လို့ရှိရင်ဘယ်လိုပုဂ္ဂိုလ်လဲမိထီလာပညာကိုဌိနအုပ်ချုပ်မင်းလို့နေတဲ့ပုဂ္ဂိုလ်ဒီစဉ်ဥစ္စာအလွန်ကြီးကျယ်နေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်စဉ်းစားရုံနဲ့ပဲသူကရသွားသလားမရပါဘူးနော်နောက်ပိုင်းမှာဒီဌိနံကိုစွန့်လို့